တချင်းလေးတွေကတော့ညီမခုဟိုဒီ November 15ရက်နေ့ပေါ့နော်ညီမတချင်းအစ်တလေးထွက်ထွက်မယ် reflection ဆိုတဲ့ချင်းလေးပေါ့နော်အမှန်တော့အဲ့ချင်းလေးကညီမပြီးခဲ့တဲ့ဝင်းနေ့15ရက်နေ့ကအာထွက်မယ်ဆိုပြီးတော့ဟိုပြောထားတာပေါ့နော်ဒါပေမဲ့ကျတော့ဒီဗီဒီယိုလေးတွေလုပ်နေတဲ့အခါမှာအဲ့ဟာလေးတွေမှာနည်းနည်းလေးဟိုအချိန်လေးယူကြလေးရှိရောလေအဲ့တချင်းလေးကိုအချိန်မီမထွက်ဖြစ်ခဲ့ပေါ့နော်အဲ့အဲ့အော်လားကုန်လောက်ပြန်ထွက်မယ်ဆိုပြန်တော့လဲဆင်လာပိုင်းကုန်လောက်ထွက်မယ်ဆိုတော့လဲနည်းနည်းတွေ့ပြန်တချင်းကအဲ့မထွက်လို့မရတော့ဆိုတော့အဲ့တချင်းကိုနည်းနည်းဦးစားပေးလိုက်ရတယ်ပေါ့နော်အခုကဒီ15ရက်နေ့မှာဒီ reflection တချင်းလေးကိုစောင့်နေပိတ်သက်တွေရှိရယ်အပိတ်သက်တွေဒီကတော့ညီမတချင်းလေးကိုအခုထုတ်မယ်ပေါ့နော်အဲ့တချင်းလေးကိုထုတ်ဖို့ရှိပါတယ်အဲ့ဒီစာသားလေးနဲ့ပဲပေါ့နော် video လေးပေါ့အဲ့လိုထုတ်ဖို့ရှိပါတယ်ပေါ့တချင်းလေးတွေကတော့ဆက်လုပ်နေပါတယ်အတခြားဒီရတာမျိုးစုံပေါ့နော်အာဒီအချက်လေးအချက်ပုံစံလေးတွေရောအများကြီးပဲပေါ့နော်အလွန်ဆွေးလေးတွေရောပုံစံမျိုးစုံရတာမျိုးစုံဖန်တီးနိုင်အောင်တော့ညီမနေနေတော့ကျူးစားပြင်ဆင်နေပါတယ်ရှင်ဟုတ်ဟုတ်အဲ့တော့သူကအမြဲ support လုပ်ပြီးပါတယ်အဲ့လိုမျိုး studio ပိုင်းသွားရဆိုလို့ရှိရင်အမြဲဟိုအမြဲလိုက်တယ်ပေါ့နော်ဒါကိုရေမဟုတ်ပေါ့ကိုမီတာလို့လည်းအမြဲညီမကို support လုပ်ပြီးပါတယ်အဖေရောအမေရောပေါ့နော်အခုမိသားမှာ share ကိုရဲ့ချစ်သူရောပေါ့အကုန်လုံးကတော့ support လုပ်ပြီးပါတယ်နေရာဆုံးပေါ့နော်ဒီနေရာမှာလိုအပ်နေလေလိုအပ်တဲ့နေရာကိုအမြဲလိုက်ပြီးတော့ဖြည့်ညှိပေးနေရပါဟုတ်အာရှိရရှင်ညီမအမြဲတချင်းမထွက်ခင်ဖြစ်ဖြစ်အာတချင်းလေးအကျန်းရရင်ဆိုရင်တော့မှအမေဖေရောယူနေဖွင့်ပြရပေါ့နော်အာညီမဟိုအမြဲပြောလို့ပဲညီမတို့ကြောက်လူငယ်အမြင်ပေါ့နော်လူငယ်နားနဲ့ပေါ့နားထောင်လာတာဆိုတော့အရှင်ပြေကောင်းပြင်းနေတယ်ဗျဒါပေမဲ့လူကြီးရဲ့အမြင်မှာရောလူကြီးရဲ့နားထောင်တဲ့အချိန်မှာရောဘယ်လိုမျိုးအာသူခံစားချက်ဖြစ်လဲပေါ့နော်ဘာတွေလိုအပ်နေရမျိုးရှိလဲအဲ့ဒါလေးတော့အမြဲကိုယ့်ဘက်ကဟိုအမြဲ feedback လေးလိုချင်တော့လေအာဒီ music video ပဲရိုက်အာပြီးလို့ရှိရင်တချင်းလေးပဲထုတ်ဟိုဒီ MP3 ပဲဖြစ်အမြဲပေးနှထောင်းတယ်ပေးကြည့်ရပေါ့နော်အဲ့ဒီခါကျရင်လိုအပ်ချက်တွေရှိနေတယ်ဗျာဗီနီယာလေးကတော့မကောင်းဘူးဗီနီယာလေးကတော့လိုအပ်နေတယ်ဗီနီယာလေးကတော့ကောင်းတယ်ဒါလေးပေါ့အဲ့ဒါလေးတော့အမြဲမိဘရဲ့စီကတော့အမြဲကြင်ကြင်တောင်းပါတယ်ဟုတ်အာရှိရရှင်ရှိရရှင် तू ကအမြဲနားထောင်တယ်ညီမတချင်းလေးဆိုရင်ဟိုဘယ်ဟိုတချင်းအဘယ်တချင်းမဆိုတော့ရှင်ရွေးရဲ့ခံမွေးမိမှလည်းအမြဲ तू ကဒီဟိုသူလည်းနားထောင်ပေးရပေါ့နော်တချင်းလေးကဘလိုလေးရောပိုကောင်းတယ်ဘလိုလေးရောပိုအဆင်ပြေမယ်ပေါ့နော်အဲ့လိုလေးရောအကြံပေးပါတယ်တချင်းလေးပတ်တိုင်ရောအဲ့လိုခုနပြောလို့ပေါ့ music video လေးရောပေးနေရမှာမဆိုပေါ့နော်အာကိုမီမီတာစုရောကိုယ့်ရဲ့ဒါအချက်ရတဲ့သူရောဟုတ် support လုပ်ပါအဲ့လိုရောရှိရပါဘောအဲ့လိုရောရှိရပါဘောဒါမဲ့တရားရောညှိရပါပေါ့နော်ညှိနိုင်ရပါပေါ့အဲ့လိုနားလည်မှုလေးရောယူရပါပေါ့အဲ့လိုရောရှိပါတယ်ဒါလေးရောအဲ့လိုမျိုးလေးရောရှိရပါပေါ့နော်နားလည်အောင်ဘလိုလေးဒါလေးရောဘလိုလေးဟိုဘလိုမျိုးလေးပေါ့နော်အဲ့လိုရမယ်အတေချာနည်းလေးရှင်းပြတာပေါ့အရင်နေရထပ်ဆိုင်တော့အခုကိုရှောက်နေကိုလမ်းကြောင်းအတိုင်းပေါ့နော်ဒါကိုလုံးရမယ်အလုပ်လေးတွေတော့အများကြီးရှင်းပြပါတယ်နားလည်းနားလည်းပါတယ်ရှိရောရှိရအဲ့လိုမျိုးပေါ့နော်အဲအများကြီးတော့လေဟိုအများကြီးလည်းဟိုမတည့်နေဘူးကိုလည်းရန်လည်းအများကြီးဖြစ်ပါတယ် reflection ကတော့ကိုတာဖြိုးရေးပေးထားတာပေါ့နော်အကူတာဖြူရေးပေးထားတယ်ပြီးကိုရန်ထက်ကတော့ featuring ဝင်ဆိုပေးထားတယ်ပေါ့နော်အဲ့တချင်းလေးမှာအပြောကြတော့ဒီတချင်းလေးရယ်ညီမရဲ့ထုံးစံတိုင်းလွမ်းဆွေတဲကွဲလေးပဲပေါ့နော်အဲ့တချင်းလေးပါပြောကြတော့ဒီဟာလေးကဟိုတခြား lyrics video လေးနဲ့မတူဘဲနဲ့ပုံစံလေးတစ်မျိုးတော့ဖွဲထွက်နေမယ်လို့တော့ညီမအနေနဲ့အဲ့လိုမျိုးဖြစ်အောင်လည်းကြိုးစားထားတယ်ပေါ့နော်အဲဘာလို့လဲဆိုတော့ဒီစာသားကြီးပဲဆိုရင်လည်းရိုးရိုးပါမယ်လေအဲ့တော့နည်းနည်းဒီစာသားပေါ်မှာမဘလိုလေးထပ်ပြီးတော့ဖြည့်လို့ရမလဲပေါ့နော်ကိုဘလိုလေးဖန်တီးလို့ရအောင်လဲဆိုပြီးတော့အကောင်းဆုံးတော့ဖန်တီးထားပါတယ်အဲပရိသတ်တွေလည်းတချို့စောင့်နေကြတယ်ပရိသတ်တွေလည်းရှိပါတယ် reflection တချင်းလေးကိုအဲတို့ကြိုက်တဲ့နေရာဆိုရှင်အချစ်ပေးပြီးချစ်ပြန်မရတာအဲ့နေရာလေးဆိုသူသိကြိုက်ကြတယ်ပေါ့နော်အဲတချင်းလေးလည်းစောင့်နေကြပါတယ်အဲ့တော့ဒီ15ရက်နေ့ပေါ့နော်ထွက်လို့ရှင်လည်းတချင်းလေးကိုအားပေးကြပါအောင်လို့ညီမနေနေတော့ပြောချင်ပါတယ်ရှင်ဟုတ်အကောင်းဆုံးကြိုးစားထားပါတယ်ဟုတ်ကဲ့အာညီမတို့ဒါညီမရဲ့တချင်းတိုင်းအောင်ပေါ့နော်ညီမရဲ့တချင်းလေးတွေထွက်လို့ရှင်ရောတချင်းလေးထွက်ပြင်းရောအမြဲအားပေးကြရဲဒီ support လုပ်ပေးကြရဲညီမရဲ့ပြည်သက်တွေဝက်တွေအားလုံးကျေးဇူးများတင်ပါတယ်လို့ပြောချင်ပါတယ်။ဟောဒီခုနင်းလန်းတွေ့ခဲ့တဲ့တချင်းလေးမှာလည်းပေါ့နော်ဒီ chain ဒီတစ်ပတ်အတွင်းမှာပဲပေါ့နော်ဒီ top 1နေရာလေးကိုရအောင်ဖန်တီးပေးရဲပေါ့နော်ညီမရဲ့ပြည်သက်တွေ we love တွေပြီးနားဆင်ပေးကြရဲပြည်သက်တွေပေါ့နော် Facebook ကရော Juice ကရောဘယ်နေရာမဆိုပေါ့နော်ညီမတချင်းလေးကိုနားဆင်ပေးကြရဲပြည်သက်တွေအားလုံးပေါ့တချင်းနိုင်အောင်နားဆင်ပြကြပြည်သက်တွေအားလုံးလည်းဒီနေ့ကျေးဇူးများတင်ပါတယ်လို့ပြောချင်ပါတယ်ညီမလည်းပြည်သက်တွေအားလုံးတော့ကြိုးစားနေပါတယ်ညီမရဲ့ကြိုးစားမှုလေးတွေကိုလည်းအတိအမှတ်ပြုပြီးရောပေါ့နော်ညီမအားပေးကြဖို့ဝန်ရံကြဖို့ဆပ်ပိုးလုပ်ပေးကြဖို့ညီမအနေနဲ့မိသားရဲ့ခံကြပါရဲ့ရှင်ဟုတ်အားလုံးချစ်ပါရဲ့ရှင်